မွန်ပြည်နယ်ကြိုက်မယောမြို့နယ်တန်ကလောင်ကျေးရွာကျောင်းထိုင်ဆရာတော်ကိုအကျန်းဖက်စစ်တပ်ကစနိုက်ပါဖြင့်ပစ်တက်ခဲ့ခြင်းကြောင့်ပြန်လည်တော်မူသွားကြောင်းဒေသပြည်သူများကပြောဆိုသည်ဧပြီလ14ရက်နေ့မွန်လဲပိုင်းတွင်တန်ကလောင်ကျေးရွာကျောင်းထိုင်ဆရာတော်သည်စွန်ပုံပေးပြီးအပြန်၌တရနာကျေးရွာနှင့်တန်ကလောင်အကြားရှိလမ်းပိုင်းတစ်နေရာတွင်ဆရာတော်၏ကားကိုအကျန်းဖက်စစ်သားများကစနိုက်ပါဖြင့်ပစ်ခတ်ခဲ့သောကြောင့်ဆရာတော်ပြန်လည်တော်မူခဲ့ခြင်းဖြစ်ကြောင်းသိရသည်တန်ကလောင်အကြားကနမ်းမကြီးမှာပစ်ခတ်ထိတာဒီနေ့မွန်လဲပိုင်းကဖြစ်တာကားမောင်းရင်းနဲ့ပစ်ခတ်ထိတယ်လို့ပြောတယ်ဟုဒေသပြည်သူတဦးကပြောဆိုသည်အကျန်းဖက်စစ်တပ်၏ပြစ်ခတ်မှုကြောင့်ဆရာတော်သည်နေရာ၌ပင်ပြန်လည်တော်မူခဲ့ကြောင်းဆရာတော်၏ရုပ်လောင်းကိုကြိုက်မယောမြို့နယ်အလက်ကုန်းကျေးရွာ၌မိတ္တူလိုက်ကြောင်းဒေသပြည်သူများကဆက်လက်ပြောဆိုသည်ကရင်ပြည်နယ်ကော့ကရိတ်မြို့တွင်အကျန်းဖက်စစ်ကောင်စီတပ်သား2ဦးလက်နက်များယူဆောင်လာပြီးအလင်းဝင်လာကြောင်းကရုံစစ်ကြောင်းထံမှသိရသည်ဧပြီလ12ရက်နေ့တွင်ကော့ကရိတ်မြို့ရှိအကျန်းဖက်စစ်တပ်စခန်းမှစစ်ကောင်စီတပ်သားနှစ်ဦးသည်လက်နက်ခဲယမ်းများယူဆောင်လာပြီးကရင်အမျိုးသားကာကွယ်ရေးတပ်ရင်း6ဂရုံစစ်ကြောင်းကြားဖြူတခွဲမွန်ပြည်တပ်ခွဲထွက်မွန်လွတ်မြောက်ရေးမဟာမိတ်များနှင့်စုံမုံမှုရရှိထားသောနယ်မြေတွင်းကိုလက်နက်နှင့်အတူအလင်းဝင်လာသောကြောင့်ဂုံပြူစုငွေချီးမြှင့်ခဲ့ကြောင်းသိရသည်တနင်္လာရီတိုင်းလောင်းလုံးမြို့နယ်မောင်းမကန်ရဲစခန်းကိုရိတ်ခါလာပို့သည့်အကျန်းဖက်စစ်ရင်တန်းကိုတော်လန်ရေးတပ်ဖွဲ့များကမိုင်းဆွဲပစ်ခတ်တိုက်ခိုက်ရာစစ်သား3ဦးသေဆုံးခဲ့ကြောင်းလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှတာဝန်ရှိသူတဦးကပြောသည်လောင်းလုံးမြို့နယ်မောင်းမကန်ရဲစခန်းကိုရိတ်ခါပို့ပြီးပြန်လာသည့်အကျန်းဖက်စစ်ကောင်စီတပ်သားများလိုက်ပါလာသောကား3စီးကိုလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရှိရဲဘော်များကပူးပေါင်း၍မိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းသိရသည်အဆိုပါမိုင်းဆွဲတိုက်ခိုက်မှုကြောင့်အကျန်းဖက်စစ်ကောင်စီတပ်သားများလိုက်ပါလာသည့်ဒုတိယမြောက်ကားတစ်စီးထိမှန်ခဲ့ပြီးမိနစ်အနည်းငယ်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ကာတော်လန်ရေးရဲဘော်များအထူးအခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရသည်မိုင်းဆွဲပစ်ခတ်တိုက်ခိုက်မှုကြောင့်အကျန်းဖက်စစ်သား3ဦးသေဆုံးခဲ့ပြီးအကျန်းဖက်စစ်ကောင်စီစစ်သားအလောင်းများကိုတောရှည်ရွာ၌ဒဝဲမြို့ကိုဆက်လက်တည်ဆောင်သွားကြောင်းသေဆုံးသွားသောအကျန်းဖက်စစ်ကောင်စီစစ်သားအလောင်းများကိုယနေ့ဧပြီလ14ရက်နေ့တွင်တောရှည်ရွာတင်ချိုင်း၌မြုပ်နှံလိုက်ကြောင်းလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှတာဝန်ရှိသူတဦးကပြောဆိုသည်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်၌ဆက်လက်တိုက်ပွဲပြင်းထန်နေပြီးယနေ့တွင်မြောက်ရီမြို့သို့ဦးတည်နေသည့်အကျန်းဖက်စစ်ကောင်စီတပ်၏တန်ချက်ကာရုတ်တစီးဖြစ်စည်းနိုင်ခဲ့ပြီး၃ရက်တာတိုက်ပွဲအတွင်းအကျန်းဖက်စစ်ကောင်စီတပ်သား60ခန့်သေဆုံးကြောင်းမြောက်ရီမြို့သို့ဦးတည်လာသောအကျန်းဖက်စစ်ကောင်စီတပ်စစ်ကြောင်းသည်တန်ချက်ကာနှစ်စီးပါရှိပြီးတစီးအားဖြစ်စည်းခဲ့ခြင်းဟုဆိုသည်ထို့အပြင်အဆိုပါစစ်ကြောင်းအားတော်လန်ရေးတပ်ဖွဲ့များ၏သုံးရက်တာတိုက်ခိုက်မှုအတွင်းအကျန်းဖက်စစ်ကောင်စီတပ်မှ60ခန့်သေဆုံးမှုရှိသည်ဟုဗိုလ်ချုပ်ဟင်းကခန့်မှန်းသည်"သူတို့တော်တော်လေးအထိနာတယ်။ဒီနေ့သူတို့30လောက်သေးတယ်။အခုပူးပေါင်းစစ်ကြောင်းတွေပူးပေါင်းပြီးလှုပ်ဆောင်နေပါတယ်"ဟုဗိုလ်ချုပ်ဟင်းကပြောသည်ထို့ပြင်ကော့ကရိတ်မြို့ရှိအကျန်းဖက်စစ်ကောင်စီတပ်အားပြန်လည်တိုက်ခိုက်သွားမည်ဟုပြည်သူ့ကာကွယ်ရေးတပ်စစ်ကြောင်းမှူးတဦးကပြောသည်ညကအကျန်းဖက်စစ်ကောင်စီစစ်ကြောင်းသည်မဆိုင်တုံးကြီးများဖြင့်မနာရန်ပစ်ခတ်ခြင်း၊နေကြောင်းမှပစ်ခတ်ခြင်းနှင့်မြေပြင်မှစစ်ကြောင်းထိုးဝင်ရောက်လာမှုကြောင့်ရဲဘော်များထိခိုက်မှုမရှိစေရန်မြို့၌နေရာယူဆိုးမိုးထားသောနေရာအချို့မှစုတ်ခွာပေးရခြင်းဟုရဲဘော်များကဆိုသည်။ပြည်သူတွေစိတ်မပူပါနဲ့ကျွန်တော်တို့အဲ့ဒီစစ်ကြောင်းမြောက်ရီကိုမရောက်နိုင်အောင်တားဆီးပါမယ်ဟုကြားဖြူစစ်ကြောင်းမှဒုစစ်ကြောင်းမူဘုံမှုကျော်ဟင်းကပြောသည်အကျန်းဖက်စစ်ကောင်စီ၏အမှတ်55ခြေမြန်းဌာနချုပ်မှတန်ချက်ကာချစ်စည်းနှင့်ကားစည်းရေ22စီးဖြင့်ခံမှန်းအင်အား900ခန့်ပါရှိသောကော့ကရိတ်မြို့သို့ဧပြီ17ရက်ကရောက်ရှိလာသည်ဧပြီ12ရက်တွင်အင်အားအများအပြားဖြင့်စစ်ကြောင်းထိုးရောက်ရှိလာ၍တိုက်ပွဲပြင်းထန်ခဲ့ပြီးတော်လန်ရေးတပ်ဖွဲ့များစုမိုးနေရာယူထားသည့်နေရာအချို့မှစုတ်ခွာပေးလိုက်ရကြောင်းသတင်းရရှိသည်ကော့ကရိတ်မြို့အထွက်ရှိကောနွဲ့ကျေးရွာတံတား၌တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကြောင်းရှေ့ဆက်မတိုးနိုင်ရန်တော်လန်ရေးတပ်ဖွဲ့များကအဆိုပါတံတားအားဖျက်ဆီးခဲ့သည်သူတို့ကတံတားထိုးတဲ့ကားတွေပါပါလာတာဟုကော့ကရိတ်မြို့နယ်ရှိပြည်သူ့ကာကွယ်ရေးတပ်ဒရုန်းစစ်ကြောင်းတစ်ခုမှစစ်ကြောင်းမှုကပြောသည်
ကနေ့တွင်လည်းတုံးရဲမြောက်အဖြစ်အဆိုပါစစ်ကြောင်းအားတောင်ပိုင်းတိုင်းစစ်ဒေသအမှတ်30နှစ်ပြူဟာမူဘူရာဘောဦးဆောင်သောကောရာစစ်ကြောင်းကတန်ချက်ကိုက်တစီအားဖြစ်စီနိုင်ခဲ့သည်ဟုဗိုလ်မှူးကျော်ဟင်းကပြောသည်။ ကော့ဂရိတ်မြို့မြောက်ပိုင်းရှိတော်လန်ရေးရဲဘော်များနေရာယူဆောင်မှုထားသောရက်ွက်အချို့နှင့်ရေကူးကန်နေရာများကိုစုခွာခဲ့ရကြောင်းစစ်မြေပြင်ရှိတော်လန်ရေးရဲဘော်အချို့ကပြောသည်။ထို့ပြင်အာရှလမ်းမကြီးကိုလည်းအကြမ်းဖက်စစ်ကောင်စီတပ်ကဆုံးမထားသည်ဟုဆိုသည်။ ကရင်ပြည်နယ်နှင့်မွန်ပြည်နယ်တွင်အကြမ်းဖက်စစ်ကောင်စီဘက်မှထိန်းချုပ်နိုင်ရန်ဆိုဝင်ကိုရိုင်လာရောက်ကအောင်စေရစစ်စင်ရေးအမိဖြင့်စစ်စင်ရေးတစ်ခုကင်တွယ်နေတယ်လို့တော်လန်ရေးအင်အားစုသတင်းရင်းမြစ်ထံမှသိရှိရပါတယ်။လက်ရှိတွင်မြဝတီမြို့နယ်တွင်သို့ထိုးဖောက်ဝင်ရောက်ထိန်းချုပ်နိုင်ရန်အကြမ်းဖက်စစ်ကောင်စီဘက်မှလုဆောင်လာသည်ကိုတွေ့ရသည်။ မြဝတီသို့စစ်ကူလာသောအောင်စေရစစ်ကြောင်း၃ကြောင်းရှိနေပြီးကော့ဂရိတ်မြို့သို့ရောက်ရှိနေပြီးလို့သိရှိရပါသည်။မြဝတီမြို့ဆောင်တပ်ခလာရ2ရ96တပ်ရင်းတွင်တပ်မ၄၀၄ပြူဟာမှူးကြီးစီတပ်ဖွဲ့ဝင်အယောက်100ကျော်ခန့်သည်မြဝတီမဲဆောက်အမှတ်2ချစ်ကြည်ရေးတရာအနီးတွင်နောက်ဆုံးခံစစ်ပြင်ဆင်နေထိုင်သည်ကိုတွေ့ရပြီးတက်လာတဲ့စစ်ကူများကိုစောင့်ဆိုင်းနေသည်။ မြဝတီစားသည့်အကြံဖက်စစ်ကောင်စီစခန်းများကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်မှဝင်ရောက်မတိုက်ခိုက်ခင်တွင်စစ်ကောင်စီဘက်မှစစ်ရေးအရတရင်တပ်စခန်းများကိုလူလက်နက်ခဲယမ်းပစ်ကူများစနစ်တကျပြင်ဆင်ထားတော်လဲလက်တွေ့တိုက်ပွဲတွင်ရပ်ပိုင်းအတွင်စခန်းများကိုလက်လွတ်ခဲ့ရသည်စစ်အာဏာသိမ်းကာလသည်တော်လန်ရေးတပ်ဖွဲ့များကိုအကြံဖက်စစ်ကောင်စီဘက်မှစစ်ဆင်ရေးကြီးနှင့်ခုဆင်နွဲပြီးစကိုင်
ီစစ်စင်ရေးသည်နိုင်ငံအဆင့်စစ်စင်ရေးတက်မှတ်ပြီးဒုစစ်ကောင်ဆောင်စိုးဝင်ကိုရိုင်းကိုကဲဆောင်ရွက်ကတုံးလို့ရမည့်လက်နက်များအားလုံးတုံးသွားမည်ဟုလည်းသိရှိရသည်ရတခလက်အောက်ခံတက်မ22နှစ်တက်မ44အပြင်ရှမ်းပြည်ကလောအခြေဆိုင်တက်မ55တက်မှုတက်သားများလာရောက်စစ်ကူပေးနေရတယ်။အကျန်းဖက်စစ်ကောင်စီအရှိတောင်တိုင်းစစ်ဌာနချုပ်မော်ရမြိုင်မှတိုက်ပွဲဖြစ်ပွားတဲ့မြောက်ရီမြို့နယ်ဘက်သို့စစ်ကူစီလွတ်ခဲ့ပြီးလာရလန်းကျောင်းတွင်ကရင်မျိုးသားလူမျိုးရေးတက်မတော်မဟာမိတ်တော်လှန်ရေးပူးပေါင်းတက်များမှကြားဖြတ်ပိတ်ဆို့တိုက်ခိုက်ခံနေရတယ်လို့လည်းဆိုပါတယ်။အကျန်းဖက်ဗမာစစ်ကောင်စီတပ်သားများစွန့်ခွာခဲ့သည့် KNU တပ်မဟာငါအုပ်ချုပ်နယ်မြေတန်လီမြေဆောင်သူမွဲထားအကျန်းဖက်ဗမာစစ်ကောင်စီတပ်စခန်းကိုယမန်နေ့တွင်ကရင်မျိုးသားလူမျိုးရေးတပ်မတော်တပ်ဖွဲ့များတွားရောက်ရှင်းလင်းမိရှို့ဖျက်ဆီးခဲ့သည်။အဆိုပါမြေဆောင်တပ်စခန်းကိုလွန်ခဲ့သည့်ဧပြီလ10ရက်နေ့ကအကျန်းဖက်စစ်ကောင်စီတပ်ဖွဲ့စွန့်ခွာခဲ့တာဖြစ်ပါတယ်။ကရင်မျိုးသားလူမျိုးရေးတပ်မတော်နှင့်ကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့တွေကမကြာခဏတွားရောက်ပစ်ခတ်ခဲ့လို့အဆိုပါတပ်စခန်းကိုအကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့များကစွန့်ခွာခဲ့တာဖြစ်ပါတယ်။ဖအံမျိုးကန္နာလန်းတွင်လမ်းလျှောက်တကြံကျင်းပနေကြပြီးအကျန်းဖက်စစ်ကောင်စီခန့်ဝင်ကြီးများအရာရှိများတက်ရောက်မှုမရှိဘူးလို့သိရှိရပါတယ်။လူရီစီပါတဲ့လမ်းလျှောက်တကြံကိုဖားမဲတောင်ကနေနိဗ္ဗန်နာအထိတကြံမန္နာများတိဆောက်ထားကြတယ်လို့သူကပြောပါတယ်။တကြံအကျိုးနဲ့မန္နာဖွင့်ပွဲမှာအကျန်းဖက်စစ်ကောင်စီဘက်မှအ धिक ခေါင်းဆောင်များလာရောက်တက်ရောက်ခြင်းမရှိဘူးလို့တွားရောက်ဖျော်ဖြေခဲ့သည့်အကအဖွဲ့နဲ့နှိဆက်သူမှပြောပါတယ်။မတက်ရောက်ဖြစ်တာကမြိုင်ကလေးဘက်မှဘုံပေါက်ကွဲတံကြားရတာကြောင့်မတက်ရောက်ကြတာလို့အဆိုပါမြို့ခံကပြောပါတယ်။KNU နေဖြင့်လဲချင်းမျိုးသားကချင်းလူမျိုးရေးအဖွဲ့ကယင်းဒီအမျိုးသားတိုးတက်ရေးပါတီအမျိုးသားညီညွတ်ရေးအစိုးရတို့ပါဝင်သောဖွဲ့စည်းပြီးစစ်အာဏာရှင်စနစ်ပြည့်ရေးပါဝင်သည့်ဘုံသဘောတူညီချက်များအားလူလူထံအတိအလင်းထုတ်ပြန်ဆောင်ရွက်လျက်ရှိသည်မိဖက်အဖွဲ့များနှင့်ဘုံရန်သူစစ်ကောင်စီကိုတိုက်ခိုက်ရန်လက်တွဲလုပ်ကင်နေတော်လဲမြေပြင်အခြေအနေပြည်သူလူထုအခြေအနေနှင့်ကိုက်ညီမှုမရှိပါကလက်တွဲဖြုတ်တင်ဖြုတ်ရမည်ဖြစ်ကြောင်းလဲ KNU ပြောခွင့်ရကသတင်းစာရှင်းလင်းပွဲတွင်ယခုလိုပြောဆိုသွားသည်ဘဒူစောတော်နီးကမိဖက်ဆိုတာကဘုံရန်သူကိုတိုက်ခိုက်တဲ့နေရာမှာတော့ကျွန်တော်တို့လက်တွဲပြီးတော့လှုပ်ဆောင်မယ်ကျွန်တော်တို့အခြေအနေကျွန်တော်တို့လူလူတွေနဲ့တဟဇာတမဖြစ်တော့ဘူးဆိုရင်မိဖက်ကိုလည်းဖြုတ်တင်ဖြုတ်လက်တွဲတင်လက်တွဲရပါမယ်စစ်အာဏာရှင်ကိုတိုက်တဲ့အခါလက်တွေမှာမြေပြင်နဲ့မကိုက်ဘူးဆိုရင်ဖြုတ်တင်ဖြုတ်ရမှာပဲလက်တွဲတင်တွဲရမှာပါ
စစ်တပ်အာဏာသိမ်းပြီးနောက်ဒေါ်လန်ရေးအစုအဖွဲ့များနှင့်ပူးပေါင်း၍စစ်ရေးပုံမှုလှုပ်ရှားလာသော KNU အနေဖြင့်ထိန်းချုပ်နယ်မြေများတွင်စစ်အစိုးရအုပ်ချုပ်ရေးချုပ်ငြိမ်းပြီး KNU နယ်မြေစိုးမှုမှုအပြည့်အဝရရှိရန်ကြိုးပမ်းဆောင်ရွက်မှုအားကောင်းလာသလိုယခုနှစ်အတွင်းတွင်လည်းစစ်ကောင်စီတပ်စခန်းသိမ်းတိုက်ပွဲများဆောင်ရွက်နိုင်ခဲ့သည်KNU အုပ်ချုပ်မှုအဖြစ်နယ်မြေများကျယ်ပြန့်လာသည့်အပေါ်တွင်အဆိုပါနယ်မြေများအား KNU နှင့်ပူးပေါင်းလက်တွဲပြီးအစားထိုးအုပ်ချုပ်ရေးလှုပ်ဆောင်နိုင်ရန်လူငယ်လူရွယ်များကို KNU ကဖိတ်ခေါ်ထားသည်။ online ကျင်းပပြုလုပ်သောအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ၏ဒုတိယအကြိမ်မြောက်ပြည်သူညီလာခံကျင်းပပြီးပတ်သက်သည့်သတင်းစာရှင်းလင်းပွဲသို့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအင်အားစုများကိုစား KNU ပြောခွင့်ရပုဂ္ဂိုလ်ဘရိုစောတော်နီးကတက်ရောက်ရာတွင်ထိုသို့ဖိတ်ခေါ်ထားခြင်းဖြစ်သည်အကြံဖက်စစ်ကောင်စီ၏စစ်မှုထမ်းဥပဒေနှင့်ပတ်သက်၍ KNU နှင့်လက်တွဲပူးပေါင်းလိုသူလူငယ်လူရွယ်များတော်လှန်ရေးလှုပ်ဆောင်လိုပါကလက်နက်ကင်စစ်မှုထမ်းရဲ့နီးလန်းတစ်ခုတည်းမဟုတ်ပဲ KNU ကတိုးချက်အုပ်ချုပ်လာနိုင်သောနေမြေများ၏အစားထိုးအုပ်ချုပ်ရေးဆောင်ရွက်ရာတွင်လည်းတာဝန်ထမ်းဆောင်နိုင်ကြောင်း KNU ပြောခွင့်ရကယခုလိုပြောသည်တော်လှန်ရေးလုပ်တဲ့အခါစစ်မှုထမ်းမှမဟုတ်ဘူးကျွန်တော်တို့ရဲ့နေမြေတွေအများကြီးကျယ်ပြန့်လာတဲ့အပေါ်မှာအုပ်ချုပ်ရေးပြန်အစားထိုးဖို့လဲလူငယ်လူရွယ်တွေကိုဖိတ်ခေါ်ပါတယ်လူငယ်တွေဟာကျွန်တော်တို့စီရောက်လာမယ်ဆိုရင်ဖြစ်နိုင်တဲ့နည်းလမ်းနဲ့အကုန်လုံးကိုလက်တွဲပြီးတော့နေမြေတွေမှာကောင်းမွန်တဲ့အုပ်ချုပ်ရေးချမှတ်နိုင်ဖို့ကျွန်တော်တို့ကြိုးစားနေပါတယ်ဟုပရိုစောတော်နီးကသတင်းစာရှင်းလင်းပွဲတွင်ပြောသည်ထို့အပြင်ပြည်သူအလုံးအနေဖြင့်အကြံဖက်စစ်ကောင်စီ၏စစ်မှုထမ်းဥပဒေအပေါ်မိမိတို့တက်နိုင်သည့်နည်းလမ်းဖြင့်စန့်ကျင်ကြရဲနှင့်မလွဲမရှောင်သာ၍စစ်ကောင်စီလက်အောက်တာဝန်ထမ်းနေရသည့်လူငယ်များအဖြစ်လဲစန့်ကျင်တော်လှန်ကြရန် KNU ကတိုက်တွန်းထားသည်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ကအကြမ်းဖက်ဗမာစစ်ကောင်စီကိုတိုက်ခိုက်သဖြင့်ကြုံတိုးချောင်းဖြားမြပရိုင်နေရာများတွင်တော်လန်ရေးတပ်ဖွဲ့မှလမ်းကြောင်းဖြတ်တောက်တိုက်ခိုက်သဖြင့်အကြမ်းဖက်စစ်ကောင်စီတပ်၏ဖောကားတစည်းပျက်စီးပြီးတပ်ဖွဲ့ဝင်30နီးပါးတေဆုံးခဲ့ကြောင်းကြားဖြူစစ်ကြောင်း၏ယမန်နေ့ထုတ်ပြန်ချက်အရသိရသည်ပြည်သူများအနေဖြင့်လည်းအကြမ်းဖက်စစ်ကောင်စီကတက်လာရလမ်းတစ်လျှောက်နက်နက်ကြီးပစ်ခတ်မှုများလှုပ်ဆောင်နေသည့်အတွက်တော်လန်ရေးအင်အားစုများ၏ခွင့်ပြုချက်မရှိသောနေရာများသို့ဖြတ်တန်းသွားလာခြင်းမပြုရန်ကြားဖြူစစ်ကြောင်းကတိုက်တွန်းနှိုးဆော်ထားသည် KNU တပ်မဟာ6ထင်းချုံနယ်မြေဒူးပလာယာခရိုင်ကော့ဂရိတ်မြို့အနီးရှိကော်နွဲကြီးရွာအတွင်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်200ခန့်အထိတပ်ဆွဲထားပြီးအာရှလမ်းမကြီးမှတဆင့်မြောက်ရီမျိုးဘက်သို့စစ်ကူတက်ရန်ကြိုးပမ်းနေကြောင်းဒေသတွင်သတင်းအရင်းအမြစ်များမှသိရသည်မင်းကကော်နွေးရွာတဲ့အလုံးကြီးတွေပစ်ချတယ်။တန်ချက်ကကားတွေနဲ့တက်လာကြတယ်။စစ်ကားတွေအပြည့်ပဲရွာထဲမှာတချို့နေပြီးအာရှလမ်းမပေါ်ကိုတချို့ဝင်နေဟုရွာခံအမျိုးသမီးတဦးကပြောသည်။အထက်ပါအမျိုးသမီးဆက်လက်၍ကော်နွေးရွာထိပ်ကတံတားပြတ်သွားပြီဆိုပေမဲ့တံပြားနဲ့ပြန်ခင်းရင်တော့သွားလို့ရမရမသိဘူး။မြဝရီမြို့အပြင်ဘက်ရှိအကျန်းဖက်စစ်ကောင်စီ၏ခြေလင်းတက်ရင်ခလာယနှင့်ရ85ကိုပြီးခဲ့သည့်ဧပြီလ17ရက်နေ့ကကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့မှသိမ်းပိုက်နိုင်ခဲ့ပြီးအကျန်းဖက်စစ်ကောင်စီသည်မြို့ကိုပြန်လည်ထိန်းချုပ်နိုင်ရန်မော်လမြိုင်တထုံဖားအံပတ်မှတဆင့်စစ်အင်အားအများပြားစစ်ကူပို့ဆောင်နိုင်ရေးကြိုးပမ်းနေခြင်းဖြစ်သည်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ဦးဆောင်သည့်တော်လန်ရေးပူးပေါင်းတပ်ဖွဲ့များနှင့်အကျန်းဖက်စစ်ကောင်စီတို့အကြားတိုက်ပွဲကြောင့်နေရက်ပြောင်းရွှေ့နေထိုင်နေရသောကော်နွဲရွာတို့ယခုလိုအင်အားလုံးရင်းဖြင့်တက်ဆွဲလာခြင်းအပြင်လက်နက်ကြီးများရွာအတွင်ပစ်ချသဖြင့်နေထိုင်သူဒေသခံမကြံရှိတော့ကြောင်းကော်နွဲရွာခံများကပြောသည်